ကဲ့ဒီကနေရမှာတော့ E9 visa ပေါ့ဦးနှကလို EPS နဲ့ဖြည့်ပြီးတော့သွားတဲ့လူတွေက E9 visa ရပါတယ်အဲ့တော့ဒီရတဲ့လူတွေအတွက်ကတော့သူတို့က F2 visa ဒါမှမဟုတ်လို့ရှိရင် E7 visa ကိုပြောင်းပြီးတော့ရှောက်တင်တယ်ပေါ့နော် F2 visa ဆိုလို့ရှိရင်သူကကိုယ့်ရဲ့ bank account ထဲမှာ1,300 နဲ့အထက်ရှိရမယ်ပေါ့နော်ပြီးရင် topic level topic level ဆိုတော့အမတို့ကိုရီးယားစာဒီတက်မြောက်မှု level ပေါ့နော်ဒီဟာက level 3အထက်ရှိရမယ်ပေါ့ဒီလိုဟာမျိုးလေးနောက်တစ်ခုကတော့ခုနပြောသလိုပဲပြတ်မှုမရှိရဘူးပေါ့နော်ဒါမျိုးလေးတွေရှိရမယ်နောက်တစ်ခါ E7 visa ကိုပြောင်းပြီးရှောက်မယ်ဆိုလို့ရှိရင်ကိုရီးယားမှာ၄နှစ်အထက်တရားဝင်နေထိုင်ရတဲ့သူဖြစ်ကြမယ်သူဆိုလို့ရှိရင်ကျတော့ topic level 2အထက်ပေါ့ရှိရပါမယ်ပြီးရင်ကိုယ့်ရဲ့တစ်နှစ်စာဝင်ငွေကတစ်နှစ်ကို1,260နဲ့အထက်ရှိရမယ်ပေါ့ပြီးလို့ရှိရင်သူကနောက်ထပ်လွန်ခဲ့တဲ့2နှစ်လွန်ခဲ့တဲ့2နှစ်ကိုယ့်ရဲ့ဝင်ငွေကလည်း2နှစ်စာပေါင်း1,500အထက်ရှိနေရမယ်ပေါ့နော်ဒီလိုဝင်ငွေလေးတွေကြည့်ပြီးတော့သူရဲ့အမှတ်ပေးစီးမြင့်ပေါ်မှုတည်ပြီးတော့မှE7 visa ရှောက်လို့ရတာပါအဲ့မှာဆိုလို့ရှိရင်လည်းခုနပြောသလိုပဲအပြစ်မှုကျွလွန်ထားပူတဲ့သူတွေပြီးလို့ရှိရင် 1-5 သိန်းနဲ့အထက်ဒဏ်ကျေးဆောင်မှုတဲ့သူတွေနောက်တစ်ခါဒီ3လနဲ့အထက် overstay နေပူတဲ့သူတွေပေါ့ဒီလိုလိုမျိုးတွေဆိုလို့ရှိရင်တော့ဒီ visa တွေပြောင်းပြီးရှောက်လို့မရပါဘူး